ခုဆက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပါမယ်။အစွန်ရောက်အဖွဲ့တွေကိုချေမွေးရေးမှာကဘာကြီးအနေနဲ့ပူးပေါင်းပါဝင်မှုသမရအိုဘားမားကမနေ့တုန်းကကုလသမဂ္ဂထွေထွေညီလာခံမှာမိန့်ခွန်းပြောကြားပြီးတောင်းဆိုတိုက်တွန်းလိုက်ပါတယ်။အစွန်ရောက်အဖွဲ့တွေကိုတိုက်ထုတ်ရေးအမေရိကန်ပြည်ထောင်စုရဲ့ဦးဆောင်မှုအစီအစဉ်ကိုချပြတဲ့မိန့်ခွန်းကြောင့်ကိုတော့ VOA သတင်းတော့ Louis Ramirez ရဲ့သတင်းပေးပို့ချက်ကိုကိုကြီးချန်းကပြောပြပါမယ်ခင်ဗျာ။ကဘာကြီးမှာစစ်နဲ့ငိမ့်ငိမ့်လမ်းဆောင်လမ်းကွာရောက်နေတဲ့အချိန်မှာတာဝန်ယူပြီးဥဆောင်သွားမှာပါဒါဟာအမေရိကန်အနေနဲ့ IS စစ်သွေးကြွတွေနဲ့သူတို့ရဲ့လူသက်ချင်းချောက်တဲ့လောက်ရတွေကိုရင်ဆိုင်ဖို့လှုပ်သွားမှာပါလို့ Mr. Obama ကပြောပါတယ် Only language understood by killers like this ဒါတမားတွေနားလေတဲ့ဘာသာစကားကအင်အားသုံးဖြည့်ရှင်းတာပါပဲဒါကြောင့်အမေရိကန်ပြည်ထောင်စုအနေနဲ့ခြေပြန့်တဲ့ညွန်ပေါင်းအဖွဲ့နဲ့အတူဒီသင်မင်းတမန်အဖွဲ့အစည်းကိုနေနှင်းသွားမှာပါအမေရိကန်ပြည်ထောင်စုအနေနဲ့ကမ္ဘာခေါင်းဆောင်နေရာကိုဆက်လက်ထိန်းသိမ်းထားပြီးတပ်တွေအနေနဲ့ဆီးရီးယားမှာရှိတဲ့အစ္စလာမ်စစ်သွေးကြွပစ်မှတ်တွေကိုအာရဗ်၅နိုင်ငံနဲ့ပူးပေါင်းပြီးဒီအပတ်အတွင်းမှာတိုက်ခိုက်မှုတွေစတင်လိုက်တာကိုတွေ့နိုင်ပါတယ်လို့မစ္စတာအိုဘားမားကပြောပါတယ်။ပြီးခဲ့တဲ့ဆယ်စုနှစ်တွေကလိုနှစ်အကြာကြီးတင်ပိုက်ထားမှာမဟုတ်ပဲဒီတစ်ချိန်မှာတော့အမေရိကန်ကမတူညီတဲ့ပုံစံနဲ့ဥဆောင်သွားမယ်လို့သမ္မတကထပ်ပြီးအာမခံလိုက်ပါတယ်။ But America will be a respectful and constructive partner.အမေရိကန်ပြည်ထောင်စုအနေနဲ့လေးစားမှုပြသပြီးအပြုသဘောဆောင်တဲ့မဟာမိတ်နိုင်ငံအဖြစ်ယက်တီသွားမှာပါအကြမ်းဖက်သမားတွေကိုခေလွန်ကွင့်ပေးထားတာတွေကိုသိခါမှာမဟုတ်သလိုတပားနိုင်ငံအပေါ်ကျူးကျော်သိမ့်ပိုက်တာမျိုးလဲအမေရိကန်ပြည်ထောင်စုကလုပ်မှာမဟုတ်ပါဘူးအဲ့ဒီနောက်သမ္မတအိုဘားမားကကုလသမဂ္ဂလုံခြုံရေးကောင်စီအစည်းအဝေးကိုဦးဆောင်ခဲ့ပြီးအဲ့ဒီမှာနိုင်ငံသားအကြမ်းဖက်သမားတွေရဲ့လှုပ်ရှားမှုကိုရပ်တန့်အောင်လုပ်ဖို့အဖွဲ့ဝင်အားလုံးသဘောတူဆုံးဖြတ်ခဲ့ကြပါတယ်အဲ့ဒီဆုံးဖြတ်ချက်ကအစွန်းရောက်တွေကိုထောက်ပံ့ငွေကြေးတွေဖြတ်တောက်ဖို့နဲ့ဂျီဟတ်အုပ်စုတွေမှာပါဝင်တဲ့နိုင်ငံသားတွေရဲ့လုပ်ရက်ကိုရာဇဝတ်မှုကြီးအဖြစ်သတ်မှတ်တဲ့ဥပဒေတွေပြဋ္ဌာန်းဖို့နိုင်ငံတွေအနေနဲ့မဖြစ်မနေလှုံ့ဆော်ရမှာပါခင်ဗျာ